မင်္ဂလာညချမ်းပါရှင်ဒီနေ့ညစေနိုင်သတင်းတွေကိုကျွန်မရှင်မင်းထွန်းနဲ့ကျွန်မအောင်ဆောင်နေတဲ့တင်ဆက်ပေးကြတဲ့ပြည်တွင်းသတင်းများဆိုရင်တကိုးကြီးဖျားရရဲ့ကန်ထရိုက်စနစ်နဲ့ဖက်နက်အနှံကောက်ခံတဲ့စနစ်ဖြတ်သိမ်းတဲ့တင်အပအဝင်အခြားစိတ်ဝင်စားစရာကောင်းတဲ့တင်တွေကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင် မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့တကူကြီးဖျားတွေမှာကန်ထရိုက်စနစ်နဲ့ဖက်နက်အနှံကောက်ခံတဲ့စနစ်ကိုဖျက်သိမ်းသွားမှာဖြစ်ပါတယ်။လက်ရှိမှာသက်ဆိုင်ရာဖျားကောဘကအဖွဲ့ကခွင့်ပြုထားတဲ့ကန်ထရိုက်စနစ်တည်တံကုံဆုံးမှာကဆက်လက်လှုပ်ဆောင်ခွင့်ပေးတော့မှာမဟုတ်ဘူးလို့သာသနာရေးဦးစီးဌာနညွှန်ကြားရေးမှူးဦးအောင်စံဝင်ကပြောပါရယ်။ဖျားဖူးပြည်သူတွေကဖက်နက်အနှံမှုတွေနဲ့ပတ်သက
ဒီနေ့ကိုအလူကံဘုံတွေထားရှိပြီးဖက်နှက်အနံနိုင်ဖို့အတွက်လှုပ်ဆောင်သွားမှာဖြစ်ပါရဲ့ရှင်။ ရန်ကုန်လေးစင်းမှာပြုလုပ်ခဲ့တဲ့အကျန်းဖတ်မှုစံတည်ရေးခန်းနာတရင်ကိုတော့သတင်းတောက်တင်ထက်ကပေးပို့ထားဖြစ်ပါရဲ့ရှင်။ ဟုတ်ပါတယ်ဒီခန်းနာကိုအကျန်းဖတ်လှုပ်ကြံမှုကြောင့်တည်ဆုံးခဲ့တဲ့ရှင်းနေဦးကိုအနေနဲ့ငားရင်မောင်ဦးနေဝင်းတို့တည်ဆုံးခဲ့ရာရန်ကုန်ပြည်ပြည်ဆိုင်ရာလေရင်ကွင်းနီးမှာခုလ အားလုံးကခုနလက်ရက်အဖွဲ့အစည်းတွေရောကျွန်တော်တို့နိုင်ငံရေးအဖွဲ့အစည်းအားလုံးရောအကြီးငယ်အသေးအားလုံးရောတမတော်ရောအတူတူအကုန်လုံးပါဝင်ပြီးတော့ဖြစ်ခဲ့ရတဲ့သင်္ကန်းစာကောင်းတွေကိုကောင်းကောင်းယူပြီးလျှင်ရှေ့ကိုဆက်သွားရရတဲ့နေရာမှာငြိမ်းချမ်းသောနီးနဲ့ဆက်သွားနိုင်အောင်ကြိုးပမ်းလုပ်ကြဖို့ဆိုတာအခုတခါဥကိုဥကိုနိုင်တို့ဥကိုနီးနဲ့ဥကိုနေနိုးတို့ကိစ္စမှာလည်းပဲပြသွားအောင်ဖြစ်
ဖတ်မှုနဲ့ပတ်သက်လို့ထပ်မံပြီးရန်ကုန်တိုင်းဒေသကြီးအတွင်းမှာဘယ်အကြမ်းဖတ်မှုမျိုးမဆိုဖြစ်ခွင့်ပေးမှာမဟုတ်ဘူးလို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကကြေညာပြောဆိုသွားပါတယ်။တရားဥပဒေစိုးမိုးရေးတရက်ကိုကြိုးပမ်းဆောင်ရွက်နေတဲ့အချိန်ဤကာလတစ်ခုမှာတရားဥပဒေမဲ့ဆောင်ရွက်နေမှုတွေကိုကျွန်တော်တို့အကာအကွယ်ပေးနေစရာအကြောင်းရှိပါဘူး။ကျွန်တော်တို့အခုပေါ်ပေါက်နေတဲ့အချိန်ဤဒီအားလုံးကိုကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုရင်ဥကိုနီယာဒီမိုကရေစီရေးတိုက်ပွဲတစ်ခုလုံးမှာပြည်ဆက်မှုတွေနဲ့ဖြတ်သန်းခဲ့တဲ့ရှေ့တွေကြီးတယောက်ဖြစ်ပါတယ်။ဘဝကိုပညာနဲ့အတ္တမွေးဝမ်းကြောင်းပြုနေတဲ့ပုံကိုတယောက်ဖြစ်ပါတယ်။ဒီအချိန်လေးကိုလက်နက်ကင်ဆောင်ခွင့်မရှိတဲ့လေစိတ်လိုနေရာမျိုးမှာတနတ်နဲ့ဥကောင်းကိုချိန်ပြီးပြစ်နိုင်လောက်အောင်ကျွန်တော်တို့နိုင်ငံဟာဥပဒေမဲ့နေပြီလားလို့မေးခွန်းထုတ်ရမယ်အချိန်လေးမျိုးမဖြစ်ဖို့အတွက်တော့ကျွန်တော်တို့ပြည်သူလူထုတရလုံးကအကြမ်းဖက်မှုကိုစန့်ကျင်သွားမှာဖြစ်ပါဒီအကြမ်းဖက်မှုဖြစ်စဉ်မှာပြည်ထရေးဝန်ကြီးဌာနနဲ့ကာကွယ်ရေးဝန်ကြီးဌာနတို့ဟာအစိုးရနဲ့ပူးပေါင်းဆောင်ရွက်မှုအားနည်းခဲ့တယ်လို့အကြမ်းဖက်မှုဖြစ်စဉ်အပေါ်88မျိုးဆက်ငញ្ញញရင်းနဲ့ပွင့်လင်းလူဖွဲ့စည်းကဥကျင်မီကအခုလိုတုံ့တက်ပါတယ်တိုင်ပင်ခံပုဂ္ဂိုလ်ကလည်းကျွန်တော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ပြည်သူတို့ကရွေးချယ်ထားတာပေါ့ဒါပေမဲ့ဒီနေ့ဒီပြဿနာကိုအဓိကကင်တွယ်နေရတဲ့ပြည်ထရေးဝန်ကြီးဌာနနဲ့ကာကွယ်ရေးဝန်ကြီးဌာနကကျွန်တော်နဲ့သိမဆိုင်လို့ဖြစ်တော့ဒီကြခန့်ခံထားတဲ့လူတွေဖြစ်နေဖြစ်တဲ့အတွက်ဒီကြားထဲမှာကျွန်တော်တို့ပူပေါင်းဆက်ဆက်မှုတွေဟာအားနည်းနေသေးသလားဆိုတော့နော်အဲ့ဒီမှတ်ချက်တခုတော့ပေါ်လာတယ်တရားတော်ကအားနည်းနေတာပေါ့အဲ့တော့ပြောချင်တဲ့အဓိပ္ပာယ်ပါလဲဆိုတော့အခုလိုချင်တက်ဖြတ်မှုမှာပါဝင်တဲ့လူတွေကတမရတော်ဟောင်းနေပဲတေးကြတယ်အဲ့တော့နောက်နောက်မှာဒီလိုအဖြစ်မျိုးတွေမဖြစ်အောင်လို့ဟာလာတမရတော်အဓိကတာဝန်ရှိတဲ့လူတွေပေါ့သူတို့ကလည်းဒါအောင်ဟိုတာဝန်ယူဖို့တော့လိုပါတယ်အခမ်းအနားမှာရှေ့နေဥကိုနီလဲကျတည်ဆုံခဲ့ရနေရာနဲ့ငှားရင်မောင်းဥနေဝင်တနက်ထိမှန်လဲကျခဲ့ရနေရာတွေမှာအနှဲရောင်ဆိုးထားတဲ့နှင်းစီပန်းတွေချပြီးလာရောက်သူလူဦးရေရာကနန်းကန်းကဝမ်းထဲကြောင်း၈၀ကန့်ငင်သက်ဆူတောင်းခဲ့ကြပါတယ်ခင်ဗျာ။မောင်းတော်ခရိုင်အတွင်းမှာတနေ့တည်းမီးလောင်ကျွမ်းမှု၃ကြိမ်ဖြစ်ပွားခဲ့ပြီးနေအိမ်၃လုံးနဲ့ဖုန်းကြီးကျောင်းတစ်ကျောင်းမီးလောင်ဆုံးရှုံးခဲ့ပါတယ်။မနေ့ကညနေ၃နာရီခန့်မှာမောင်းတော်မြို့နယ်ဖက်ဝက်ချောင်းရွာဟောင်းကျေးရွာမှာမီးလောင်မှုဖြစ်ပွားပြီးနေအိမ်၂လုံးမီးလောင်ဆုံးရှုံးခဲ့ကညနေ9နာရီခန့်မှာတော့လေးမိုင်ကျက်ကွက်နက်စီတောင်ဖုန်းကြီးကျောင်းမှာမီးလောင်မှုဖြစ်ပွားပြီးဖုန်းကြီးကျောင်းတစ်ကျောင်းမီးလောင်မှုဆုံးရှုံးခဲ့တာဖြစ်ပါတယ်။ည8နာရီခန့်မှာတော့ဘူးတိတောင်မြို့နယ်မီးကျောင်းခေါင်းရွာတင်မှာမီးလောင်မှုဖြစ်ပွားခဲ့ပြီးနေအိမ်တစ်လုံးမီးလောင်ဆုံးရှုံးခဲ့တာဖြစ်ပါတယ်။
ဒီကနေ့ကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ ဒီသတင်းကိုတော့စစ်တွေးသတင်းတောင်မြက်ဝေကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။ပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ပြကြတင်ဆက်ပေးပါလာရှင်။အားပါပါရမေး။တင်ဆက်ပေးသားမဲ့နိုင်ငံတကာသတင်းတွေကတော့တရုတ်ပြည်မှာပြည်ပမှန်ကိုစွန့်ပစ်ပစ္စည်းတန်1000ကျော်သိမ်းဆည်းရမိတဲ့သတင်းပအဝင်အခြားစိတ်ဝင်စားပွဲရာနိုင်ငံတကာသတင်းတွေကိ
တရုတ်နိုင်ငံမှာပြည်ပမှန်ကိုစွန့်ပစ်ပစ္စည်းတန်းတန်းကျော်ကိုသိမ်းဆည်းရမည်လို့စီစီဂျီအန်သတင်းမှာဖော်ပြထားပါတယ်။တရုတ်နိုင်ငံရဲ့ပြည်ပစွန့်ပစ်ပစ္စည်းမှန်ကိုတိုက်ဖြတ်ရေးအဖွဲ့ကမှန်ကိုကိုင်းဆယ်ခုကျော်ကိုဝန်ရောက်စီးနင်းခဲ့တာပါ။ဒီလိုစီးနင်းရမှာတော့တန်တရားရှိသူမှန်ကိုတမကိုဆယ်ကျော်ကိုဖမ်းဆီးခဲ့ပြီးပြည်ပကစွန့်ပစ်ပစ္စည်းပေါင်းတန်းတန်းကျော်
ဒီနေ့တရားဥပဒေစိုးမိုးရေးအရာရှိတွေပူးပေါင်းပါဝင်ခဲ့ပါတယ်။တရားနိုင်ငံဟာအစိုးပိုင်းကပြည်ပစွန်ပြစ်စည်းတွေနဲ့ပတ်သက်ပြီးပြန်လည်အသုံးပြုနိုင်တဲ့ပြစ်စည်းတွေနဲ့ပတ်ဝန်းကျင်ကိုညဉ့်ဉေးစေတဲ့ပြစ်စည်းတွေဆိုပြီးတတ်မှတ်ခွဲခြားထားပါတယ်။နောက်ပိုင်းမှာတော့ဒီလိုပြည်ပစွန်ပြစ်စည်းတွေတင်သွင်းမှုကိုတင်းတင်းကြပ်ကြပ်တားမြစ်လိုက်တာလို့သတင်းမှာဖော်ပြထားပါတယ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖြ
ဒီနေ့ကျွန်တော်တို့ရဲ့အတန်းကိုပုံကိုပြည်သူတွေရွေးချယ်ထားတာပေါ့။နှစ်နိုင်ငံအကြားပူးပေါင်းဆောင်ရွက်ရေးကိစ္စရပ်တွေနဲ့နှစ်နိုင်ငံသမ္မတတွေတွေ့ဆုံသွားမယ်အကြောင်းကိုဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။ဒါပေမဲ့တွေ့ဆုံမယ့်ရဲ့အတိအကျကိုတော့ထုတ်ပြန်ထားခြင်းမရှိပါဘူး။ မစ္စတာယန်ဟာတမရထွန်းနဲ့မတွေ့ဆုံပြီးအမေရိကန်အမျိုးသားလွန်ကြောင်းရေးအကြံပေးမက်မာစတောထရဲ့တမက်ဖြစ်သူထိပ်သီးအကြံပေးဂျာရက်ကူရှနာနဲ့အင်ဂျီရိုနီဘူဟာအကြီးအကဲစတီဗန်နိုနိုနဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့ ဂျပန်နဲ့ဗီယက်နမ်နိုင်ငံကြောင်းပူးပေါင်းဆောင်ရွက်မှုတွေတွေ့မြင်လာချိန်မှာအခုလိုတွားရောက်လက်ပတ်ခဲ့တာဖြစ်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်။ဗီယက်နမ်နိုင်ငံမှာဂျပန်ကုမ္ပဏီတွေအများပြားရှိပြီးဂျပန်နိုင်ငံမှာလာရောက်ပညာသင်ကြားတဲ့ဗီယက်နမ်ကျောင်းသားတွေကလည်းများစွာရှိပါတယ်။ ထိုင်းနိုင်ငံကီးစင်မာတော့ထိုင်းပြည်အသင့်ဟောင်ဖာဂျီယာလောင်ကိုနဲ့တွေ့ဆုံသွားမယ်အပြင်နေရွာဆင်သွားတဲ့ဘီယင်ဘူမီဘောကိုတွားရောက်ခါရဝပြူမှာဖြစ်တယ်လို့ဆိုပါတယ်။ဘီအာကီဟီတိုကထိုင်းပြည်ဘူမီဘောနဲ့နှစ်90ကြာကြာရင်းနှီးခဲ့တာကိုဝမ်းမြောက်မိကြောင်းလေးစိတ်မှပြောကြားခဲ့ပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတာဖြစ်ပါတယ်။အာကစားသတင်းတွေတော့ရမေးကတင်ဆက်ပေးပါအော
ဒီနေ့ကျွန်တော်တို့ရဲ့အတိုင်းငံပုဂ္ဂိုလ်ပြည်သူ့ရဲ့ရွေးချယ်ထားတာပေါ့ဒါပေမဲ့ဒီကနေ့ဒီပြည်ပြည်ဆောင်ဆွေးနွေးခဲ့ကြတာပါအမှုခရီးစီးရေးတိုက်ပွဲတစ်ခုလုံးမှာပြည်ဆက်မှုတွေနဲ့ဖြတ်သန်းကြောင်းလေးစဲပြုလုပ်ခဲ့တဲ့စံပါရီနီအသင်းကနေထွက်ခွာတော့မယ်တဲ့တင်အပါဝင်တခြားစစ်ဝင်စားစရာကောင်းတဲ့အကစားတရနေကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင် ပါလာမိုအသင်းကိုစံငါးနှစ်ကြာတာဝန်ယူခဲ့တဲ့ဥက္ကဋ္ဌဇံပါရီနီဟာအသင်းကနေထွက်ခွာတော့မှာဖြစ်ပါတယ်ဇံပါရီနီဟာပါလာမိုအသင်းပိုင်ရှင်ဖြစ်တာဝန်ယူခဲ့တဲ့စံငါးနှစ်ကြာကာလအတွင်းနီးပြအပြောင်းလဲအယောက်၄၀အပြောင်းလဲပြုလုပ်ခဲ့သူဖြစ်ပါတယ်သူဟာပြီးခဲ့တဲ့လကတည်းကဥရုဂွေးလူမျိုးလိုဘတ်စ်ကိုနီးပြအဖြစ်ခံအပ်ပြီးနေရာဒီအတွင်းနီးပြအပြောင်းလဲစက်တရောက်ပြုလုပ်
ซีรีส์ปีมากระซากระเดะเฉิงนงาปาลามูอะเต็งโอเวยูเกเดะอะตะ95เนี่ยอยวยซันบารีนี่เยละถะมาอะเต็งหาซีรีส์เอเปียนปวยเยถิ่ดแตนอะเส้นมาเจ็ดตีနိုင်ငံเดะโลอูโรปเปียนปวยมาเลวินยอกရှင်เปียนวินยางเกบาระละชิเฉิงมาတော့ปาลามูอะเต็งหาซีรีส์เอเปียนปวยเส้นเนปวยกระซาบูจั่นชีรอเดะเฉิงมาแตมเซนซงဖြစ်တဲ့အဆက်ဆက်ရှင်နေရာမှာเจ็ดตีနေတာဖြစ်ပါရဲ့ရှင် ပင်လာလီဂါကလပ်ဒီပိုဒီပိုအသင်းဟာနီပြဖြစ်သူဂါရီတာနိုကိုရာထူးကနေထုတ်ပေးလိုက်ပြီးဖြစ်ပါတယ်။အသက်50နှစ်အရွယ်ဂါရီတာနိုဟာပြီးခဲ့တဲ့နှစ်ဇွန်လက၄စန်းကျက်စက်နေရာမှာအစာထိုးကင်တွယ်ခဲ့တာဖြစ်ပေမဲ့၅ပွဲသာနိုင်ပွဲရအောင်ကင်တွယ်နိုင်ခဲ့ပါတယ်။
ဒီပိုဒီပိုအသင်းဟာလေပွဲစတိုက်ရှုံးနေမှုအဖြစ်အခုပတ်မှာရှင်ပြိုင်ကစားခဲ့တဲ့စပိန်လာလီဂါပွဲစဉ်မှာလီဂါနက်အသင်းကိုလေးခုပြတ်နဲ့ရှုံးနေပြီးတဲ့နောက်တမ်ဆင်းဆောင်ကအသင်းနဲ့နှစ်မှတ်အကွာအမှတ်ပေးစရာအဆင့်ဆက်ခွန်နေရာမှာရပ်တည်နေတာဖြစ်ပါတယ်။ဒီပိုဒီပိုအသင်းဟာလက်လက်သွားတဲ့နည်းပြနေရာမှာဘတ်ဂျက်ဝက်ဘရွန်အသင်းတွေကိုကင်တွယ်ခဲ့တဲ့ပြည်ပမဲကိုန
င်ဆက်ပေးမှာဖြစ်တဲ့အတွက်ဆောင်ရွက်ကြည့်ရှင်နိုင်ပါတယ်ပရိသတ်များအားလုံးရှင်းလင်းချမ်းမြေ့ကြပါစေရှင်